ဒီကောင်းမှုကိုလုပ်နေတဲ့သူကဘာလို့လဲတခါသူတိုက်လိုက်တာကရေလေးတိုက်လိုက်တာဟာဘာလို့များလူတော့ကိုအင်းတော်မိန်းတော်စီစဉ်ပေးလိုက်တယ်လူတော့ကိုထဲထဲဝဝသူစီပွားရေးလုပ်စားဖို့အရင်ထူထောင်ပေးလိုက်တယ်ရေးဆိုတာဘာမှတန်လို့ရှိလို့လေဒီနေ့ရှင်ကမရှိတယ်အဲ့ဒီအမတ်တဲ့နေတဲ့အမတ်မရှိတော့ဘူးဘာသာမဖြစ်တဲ့နာပါးစပ်ရာဟမတ်တူလိုင်းလေးမရှိတယ်အဲ့ဒီအမတ်တဲ့
ای امت تے نو تے نہیں تے امت سرا مشیرو ہو دا بھی میں اللہ یا رحمت کو جی ایری امت نہیں کو اچاؤں کھانا بھی دو اے دلو دودرے پہ ماں نمون دے رہے امیو تمہیں کو اللہ ماں پہ لائے گے اللہ یا رحمت کرو بے جی تے لارے حضرت علی رضی اللہ تعالی عنہ امن شرے امن نکو شرے ایری امن نکو کو جی بلو اللہ ہاں مینی ہے بندہ نے کو مکرت پہ وہ پینے میں سنا کو جو گئے گئے رہے مانے حضرت علی امن شرے رہا حضرت علی رضی اللہ تعالی عنہ امن شرے امن نکو شرے ایری امن نکو یا سواب کو جی جی آبی باتی آلے اللہ مینی ہے بندہ نے کو مکرت پہ وہ پینے میں امن نکو گا رسول اخلاص سورہ اخلاص یا سواب کا تروب چی مالا رہے قرآن چلو گا تاو لوں گا ما اتیدو اتو دو سورہ گا سورہ اخلاص دھارو گا سواب امیادو سورہ سواب آمی چی میں سنی سورہ اخلاص کا تروب سواب چی مالا رہے تمام نے جی میں شیر ہے سورہ اخلاص تو نہیں پڑھ میں قران تختم ہے ثواب یہ ہے سورہ اخلاص سے نہیں پڑھ میں جنت ہے میں اللہ مہر تک کو جی میں میں تمام نے جی میں ادھر تو لے کو صحابہ نے کہا یا رسول اللہ ارا سے چلو تو تلی مو ٹھائی لو سورہ اخلاص میں پانی میں تمام نے جی میں شیر ہے میں پھڑ دے لو مو والے میں پھر وہ منہ میں اللہ پین پین میں مو ماں بہو سورہ اخلاص سے ثواب صاحب نے بات اللہ نے کروا رہے تو یہ جنازہ میں جبرائیل نے تو فرشتہ کھڑا کہوں سے آ رہے وہ آو یا ابو ذر رضی اللہ تعالی عنہ تو سونا نا مدینہ میں ایسے سے تمام نے کا تبوک کو جاؤ گے جبرائیل کا ذریعہ تو رو تمام نے ہمیں شیئے تو جنازہ کو تبوک کو جنا گے مدینہ کا نہیں بلو تبو کلومیٹر شیعہ میرے مدینہ کا نہیں خیبر کلومیٹر نہیں آشی رہے خیبر کا نہیں مدان سالی کلومیٹر نہیں آشی رہے مدان سالی کا نہیں علیہ لائلہ مجنونیہ جوا کلومیٹر نہیں آشی رہے ایلی کا نہیں تبو کلومیٹر نہیں آشی رہے واہو یا مزنیہ جنادہ کو یوں آرے کمان میں بھی جنادہ پاپی رہے ایلی جنادہ میں جبرائیل نے دو فردہ کھنا کاؤں سے آرے تمام نے جیگا میرے او جبرائیل دی صحابی دے ما نائے دی صحابی دے ما باہمیا توجہ جے شیلو لے جبرائیل کا باہمی شیلے سوئی یا رسول اللہ دی صحابی دے ما باہم توجہ جے شیلے سوئی دی صحابی ہاں توائی لائی تھائی تھائی لے امیرے سورہ اخلاص کو پھلی لے قل ہو اللہ احد اللہ سمد لم یلد ولم یولد ولم یکن لہ کفوا احد دی سورہ کو چون کھانا بیلو کانی لائی تھائی تھائی نے دی سورہ کو پھانی لائی تمہاں نحمی شیئے جبرائیل پاہمی شیئے ایری کو مارے تو یہ جنادہ میں فرشتہ کھنکا اسے لارا چنو تین چنو جنادہ میں فرشتہ نے لارا ملو جی مولا بھائی چنو اللہ میں کہیں چنو جنادہ میں فرشتہ نے لارا ملو جی نے سوئی قائی لائی تھائی تھائی نے امیر سورہ اخلاص کو پھا منتخب تھا مانا شیئے صحابی لبا کا نماز رکھا دائی میں قلو اللہ میں پھلے نماز ہے رکھا دائی میں سورہ توہرے نہیں آبا تو سورہ اخلاص میں تو توہرے تمام نے تیگا میلو یا رسول اللہ چلو دی سورہ کو چھت دے تمام نے امیر شیئے من دو سورہ کو چھت دے اللہ گارے نہیں کو چھت دے فضائی لئے امیانی با حضرت علی پیشی میں تکو گا رسول اخلاص نوکو گا رمضانا نوکو گا رمضانا رمضانا کو اللہ کا چینی لائی دا کو چین بلو بھاٹی جا لے سوئی اللہ نے بھی بننا رہے کو مغفرت پہ گو بھی لائی دے برو گو ما اللہ جہنم نے تھے ماں ہوگو رمضانا اے دیو تم یادا اے دیو ہم یادا رمضانا ما اللہ رحمت دے رکھا کو کنچ آلے دے رمضانا ما اللہ رفرے دے رکھا کو کنچ آلے دے رمضانا ما نیدی اللہ کا جہنم نہ لے دوری کو مغفرت کو پینی رے رمضانا بلاو تم یادا رے رمضانا ملاگی تنی دینے گا لے چو گیرو رمضانا گو بھی رہنے اللہ جنت کو سیچے رہنے
إن الجنة تضيق من الحول إلى الحول لدخول شهر رمضان. نے چلو اے ماں نکا شادی سی دے سوئی نکا شادی میں پھر کے اے نے نے چوبرو اے او سی سی چھے دے مو نا اے او اللہ پر سین دے مو نا اے رمضان کو گھوم پی لے نی نے رمضان لا بلا گی تنے اے نے نے چوبرو اللہ جنت کو سی چھے لے اذا کان اول لیلۃ من شهر رمضان حبت ریح من تحت الارض رمضان لا پرمانیا یا اللہ وی سوئی اللہ اے ارش تو او گنی ဒီတမျိုးကတိုက်ခတ်လာတဲ့အဲ့ဒီလေးကိုမူစီနာလို့ခေါ်တယ်အဲ့ဒီလေးတိုက်ခတ်လာတဲ့ပုံမှာဂျန်နက်ရဲ့ခါလေးတခုနဲ့တခုရိုက်ခတ်လာတယ်ဂျန်နက်ရဲ့အတန်လေးကိုကြားပြီးတော့အဲ့ဒီနဝင်းချိုးတဲ့အတန်လေးကိုကြားပြီးတော့ဂျန်နက်ရဲ့ဟိုးခင်ရပြူလေးတွေဂျန်နက်ရဲ့အဝါကိုထွက်လာတယ်ဂျန်နက်ရဲ့ဒကမှုဘုံလေးတွေမဟာဒီဟိလိုက်တာရာလီတော်တဲ့ဂျန်နာဟို ဒီညကဘာညလဲဂျန်နတ်မှာတော်ပဲစီကားနေတဲ့ဂျန်နတ်ထဲမှာတော်ပဲလှပနေတဲ့ဒီညကဘာညလဲဂျန်နတ်ရဲ့ရမှုကဘာဖြစ်ပြီးလဲဆိုရင်ဟာဒီအောက်ဘလုလိုက်လက်တဲ့ရှင်ရှာရမဒါန်ဒီညကရမဒါန်လဲပရမညာဖြစ်တယ်ဖိဇာကာလေအောက်ဘလုလိုက်လက်တဲ့ရှင်ရှာရမဒါန်ဟဘတ်ရီဟူမင်တာဒီအရ်ယူကောလူလဟမ်မူသီနာ ဒီညကရမဒါန်လေးပရမညာရမဒါန်လေးပရမညာရောလာပြီဆိုတာနဲ့ပြန်လေအလ္လာဟ်ဂျန်နတ်ရဲ့ဂျူးကိုပေါင်းပြီးတော့အမိရှိတယ်။အိုးဒီကွာအစ္စာအဘွားမဒီနာဂျန်နတ်ရဲ့ဂါရီကိုဖွင့်လိုက်တော့နာမလေးအမလေးအဘွားမဒီဟင်အိုမလေးဂျန်နတ်ရဲ့ဂါကိုပိတ်လိုက်တော့ရမဒါန်ဆာတယ်ဂျန်နတ်ရဲ့ဂါကိုအလ္လာဟ်ဖိတ်ခိုင်းလိုက်တယ် အလ္လာဟ်မရှာမီရဟမတူလာဟီအလိုင်ဟာဖတ်မရှာမီကျန်နေမှာဘာကြီးလဲဆိုရင်ရမဒါန်လကိုဂုံပြည့်တဲ့အနေနဲ့ရမဒါန်လမှာကာဖာပြောက်ပွဲလုံးသွားရင်လည်းရမဒါန်တလာအတွက်သူရကဘာရအဇာဘူးရဆိုင်ရလိုက်တယ်။မုဆလမာကြောက်ရမဒါန်လမှာအီမန်နဲ့အလ္လာဟ်ကိုခံသွားတယ်သူရကဘာရအဇာဘူးကိုအလ္လာဟ်မဟုတ်တော့ဘူးလိုက်တယ်ဘုရုတ်ကဘာရအဇာဘူးကိုအလ္လာဟ်မဟုတ်လိုက်တယ်သူကဂျဟန္နမ်ရ
ရှိခြောက်ကိုမိတ်ဆွေရဲ့ကလမ်းဖလေကောင်ရောက်နေပါလေ FF 3869အလ္လာဟ်ရဟမတ်လောင်းကြည့်တယ်ဆိုတော့ငါထောင်းရမ်ဒါနာစာနာနဲ့အလ္လာဟ်မိမိရဲ့ဘန္နာရီကိုဘလို့မခွဲသေးတယ်လဲဆိုတော့ကြည့်ရမ်ဒါနာစာနာနဲ့အလ္လာဟ်ကဂျိဗရာဟီမ်ကိုအမိတ်ရှိတဲ့ဂျိဗရာဟီမ်ဖတ်ဖတ်မာရဒတ်ရှယာဒီခြေကန်ကိုဖမ်းခြေကန်ရဲ့နဘေးနဲ့မှာတန်ညိုတွေကိုစို့သူ့ကိုဂျန်နမ်နဲ့ကိုသူ့ကိုကြီးနဲ့ကိုပင်လယ်နဲ့ကိုပြစ်ချအဲဒီခြေကန်ချင်းနေမယ်ဆိုရင်နိုင်ရဲ့ချစ်တော်မုဟမ္မဒ်ရာဆူလူလာဆလလာဟူအလัยဟိဝဆလမ်ရဲ့အွမ္မတ်သားရဲ့ရူဒါကိုသူဖျက်ဆီးလိုက်နေချစ်အလ္လာဟ်ဘလုံးကဖရက်ပေးနေတယ်ဆိုတာကိုရမ်ဒါနာဆာရနဲ့ခြေကန်ကိုအလ္လာဟ်ဖမ်းခဲလိုက်တယ်ชัยฏอนโกปินเนเรโกอัลลาติชะไนเนเอริชัยฏอนเอริชัยฏอนนะอัลลาฮุบานมาชอกทาเลซุยาอัลลาลาอูยันนะกุมอัจมาอีนบิอาดันดอฟโนกะเปซียาเรเอริกะอาดันยะออลาดุซโนเปซีเมมินบัยนิเอดีฮิมวะมินคัลฟิฮิมวะมินอัยมานิฮิมวะมินชะมาอิลิฮิมตุยะยามะกะนิบะบะกะนิอะชิบะกะนิอะลอบะกะนิบะปองโงงะนิซโนเปซีเมอัลลาฮ์ดอราทะเนเดเจยအလ္လာဟ်ရှိုက်တန်ကိုမိမိရဲ့ဒါဝါကနေမြင်ထုံနေတဲ့အချိန်ရှိုက်တန်ဘာလို့ရေရဲဆိုတာကိုကြည့်အလ္လာဟ်ရဲ့ရဟမတ်ကိုသူဘလို့နားလေလေဆိုတာကိုကြည့်ဒါတော့အလ္လာဟ်စိတ်ဆိုးပြီးတော့သူ့ကိုဖခရုချ်ဖခရုချ်ဖအင်နကရဂျင်မင်းမရဒူဒ်မင်းငါဒါဝါကနေထပ်ပေါင်းဆိုပြီးအလ္လာဟ်သူ့ကိုနေထုံနေတဲ့အချိန်တော့မှာရှိုက်တန်ကဆဲပြီးတော့အလ္လာဟ်ကိုဘာတောင်းဆိုလဲသိလားအလ္လာဟ်ကိုဘာပြောလဲသိလားยาอัลลาห์ดีลูดาโกจโนဖြစ်စီဘောဒ်အလ္လာဟ်ကျွန်တော်ကိုခွင့်ပြုပြီးငေါအီလာယောမီဝခ်တ်လ်မာလူမ်ကီယာမတ်နေ့ကျွန်တော်ကိုတတ်သားပြီးအလ္လာဟ်ကလည်းရှယ်တန်ရဲ့ဒူအာကိုတော့အလ္လာဟ်ကဘောလုံးလိုက်ပြီးရှယ်တန်ကိုအလ္လာဟ်ခွင့်ပြုပေးခဲ့တယ်အဲ့ဒီရှယ်တန်ချိန်နေမယ်ဆိုရင်ငါချစ်တော်မုဟမ္မဒ်ရာဆူလူလာရဲ့ဥမ္မတ်သားရဲ့ဒူအာကိုဖြစ်စီရဲ့မယ်အိုဂျီဘရာဟီမ်သူရဲ့နာမည်နဲ့မှတန်ကျိုးတွေကိုသူ့ကိုပြန်လဲတဲ့ကိုအစ်ချတခါ
ချစ်အလ္လာဟ်ရဲ့ရဟမတ်ကြောင့်ကြည်တယ်လေဆိုရင်အခုရမဒါန်ကစတာနဲ့အလ္လာဟ်အာမာနီယဆဝါကိုအလ္လာဟ်မြင့်တင်ပေးလိုက်တယ်အလ္လာဟ်ကျွန်တော်အလ္လာဟ်မြင့်ရဲ့ဘန္ဒာကိုကျွန်တော်တို့ကိုအလ္လာဟ်မဖရက်ပေးနေတယ်ပေးနေတဲ့တော့ရမဒါန်ကစတာနဲ့ဂျန်နတ်ရကကိုဖွင့်လိုက်တယ်ရမဒါန်ကစတာနဲ့ဂျန်နတ်ရကကိုအလ္လာဟ်ပိတ်လိုက်တယ်ရမဒါန်ကစတာနဲ့ရှိတန်ကိုဖန်ချုပ်ခိုင်းလိုက်တယ်တခါမပြီးသေးဘူးထပ်ပြီးတော့အလ္လာဟ်ဘာအခွင့်ရေးပေးနေလဲဆိုတာကိုကြည့်အာမလီဆဝါကိုအလ္လာဟ်နဲ့ပြင်လိုက်တယ်။ဘာလို့အလ္လာဟ်ရဟမတ်ဘယ်လောက်ကြီးကျယ်လဲဆိုတော့အခုအလ္လာဟ်မှာမရှိနေနဲ့မင်းနဖယ်တခုလို့ဖရက်တခုလို့တဲ့ဆဝါကိုကအလ္လာဟ်ချင်းနေမယ်။မင်းဖရက်ဣဘာဒတ်တခုလို့ဖရက်ဘောခုနစလို့တဲ့ဆဝါကိုကအလ္လာဟ်ချင်းနေမယ်။ဒံဒလာဟာဆဝါဘီဆဝါကိုအလ္လာဟ်နဲ့ပြင်လိုက်တာ။ဒီဂျန်နတ်အခြေအနေမှာဂျန်နတ်အခြေအနေမှာမောင်တခုလို့ပဲအဲ့ဒီတခုပေါ်မှာသဝါပ်ဆေဒါပဲရမယ်မန်ဂျာဘီဟဆနာဖလာဟူအရှူရံဆာလီဟာဒုဒရန္ဒလာမကောင်းတခုလို့ပဲသဝါပ်ခနဆေအလ္လာပြိမယ်အဲ့ဒါကြောင့်သူတို့နေနေအလ္လာဟ်ဝါလာလေကရန္ဒလာယတမနိတမနိတဆက်တဆက်ကမတမထားလေရန္ဒလာယတမနိတမနိကိုအချင်းချင်းမလို့ဘူးရမ်ဒါလာမှာပြမဆူဘာနလ္လာဟ်နဲ့ဒီကြိမ်ခွလိုက်အချိန်ခုနှစ်ဆယ်ဆဝါဘ်အလ္လာဟ်ပေးမယ်ရမ်ဒါလာမှာအလ်ဟမ်ဒူလ illah နဲ့ဒီကြိမ်ခွလိုက်အချိန်ခုနှစ်ဆယ်ဖတ်တဲ့ဆဝါဘ်ကိုအလ္လာဟ်ချင်းမယ်ဆဝါဘ်ကိုအလ္လာဟ်နဲ့တင်ပေးလိုက်တယ်နည်းနည်းလေးလုပ်ပြီးတော့နည်းနည်းလေးလုပ်ပြီးတော့အလ္လာဟ်အမျိုးကြီးအလ္လာဟ်ချင်းမယ်လားဘာသာရေးစကားထဲမှာအလ္လာဟ်ရှေ့ခ်အာဟမတ်လ္လာဟ်အလီကအကြောင်းလည်းအခုရေးတယ်ဟာဆန်နဲ့ဟူဆိုင်းအဗ္ဒူလ္လာဟ်ဂျာဖာဒီလူငယ်၃ယောက်ဟာမဒီနာကနေပြီးတော့မက္ကာကိုပေါ်နေနေလမ်းမပြီးတော့တော့ပြောက်ပေါ်တယ်အဖိုင်ပြောက်ပြီးမုန်ပြောက်သွားတယ်အမီးအမီးတားတော့ဟာရှိမီတွေပါမဒီနာကလာတာပါလမ်းမပြီးတော့ဒီဘုံရောက်လာတာပါစားကြတော့ဆရာကြီးနဲ့ပြတ်တော့သွားပြီးအမီးကြီးရှိတာလေးအဲ့ခံလားဆိုတော့အမီးကြီးကဘာပြောလဲတားလို့ရင်ငါလည်းစေရတာပြောငါကလည်းမင်းတို့ကိုကျွေးစရာဘာမှမရှိဘူးဒါမှမဟုတ်စိတ်မလေးကောင်ရှိတယ်အဲ့ဒီကောင်နဲ့အမေပိုင်လာပါအဲ့ဒီစိတ်မလေးမျိုးစပါလို့ပြီးငါမင်းတို့ကိုချက်ပြုတ်ပြီးတော့ကျွေးမယ်အဲ့ဒီစိတ်လေးကိုစပါလို့ပြီးလိုက်တယ်ချက်ပြုတ်ပြီးလဲစားတော့ပြီးတော့ဒီငယ်လေးတွေဒီဟာရ်နီဟာဆန်နီဟူဆိုင်နီအဗ္ဒူလ္လာဟ်ဂျာဖာရဲ့အမေကြီးကိုလုံးဆက်ပြီးတော့ရှေ့ခရီးကိုထွက်သွားတယ်အမေကြီးတအားမဒီနာကတော့အမေကြီးအမေကြီးအမေကြီးအကယ်၍အကတဲ့နဲ့ဆိုမဒီနာကိုလာခဲ့ပါဒါတော့အဲ့ဒီရဲ့အစားကိုအစအဲ့ဒီရဲ့ခြေထုပ်ကိုပြန်ပြီးတော့ဆက်ပါမယ်အဗ္ဒူလ္လာဟ်ဂျာဖာဟာဇရတ်ဟဆန်အမရှိနေတကောင်းတဲ့ကျွန်တော်မဒီနာမှာတောင်းနေရင်းနဲ့မဒီနာမှာတောင်းနေရင်းနဲ့အဲ့ဒီဘာကြီးကိုမဒီနာမှာတောင်းပြီးတော့တွင်းနေတဲ့စိတ်ကြီးနဲ့ကောင်းနေတဲ့ပေါ်လို့ကြည့်လိုက်တော့အဲ့ဒီအမေကြီးအမေကြီးဟိုအမေကြီးမဟုတ်ဘူးလားဒါတော့ကိုစိတ်သမားလို့ပြီးတော့ကြွေးခဲ့တဲ့အမေကြီးမဟုတ်ဘူးလားဟုတ်တယ်အမေကြီးလို့ညောင်းမှာဟုတ်ခွန်ရရှာဖြစ်ပြီးတော့စာဝန်ကြီးရဲ့ခက်ခဲတဲ့ဂျုံလို့အမေကြီးအလုရှာဖို့တဲ့မဒီနာကိုတက်လာတာနိုင်ခဲ့ဆိုပြီးတော့တိတ်ကိုပေါ်သွားတယ်အမမဟဆန်ရာဒီအလ္လာဟ်ကလည်းအနုဒီနာတထောင်နဲ့စိတ်အကောင်းကြီးတထောင်ပေးလိုက်ပြီဘလို့ပေးလိုက်ရင်ဒီလမ်းတထောင်နဲ့စိတ်အကောင်းကြီးတထောင်ကျေးဇူးဆက်တဲ့နေနဲ့ဒီလမ်းတထောင်နဲ့စိတ်အကောင်းကြီးတထောင်ပေးလိုက်တဲ့ငါကြီးဟူဆိုင်ဒီကိုခေါ်ဝါအိမာမ်ဟူဆိုင်ဒီကိုခေါ်သွားတယ်အိမာမ်ဟူဆိုင်ကလည်းစိတ်အကောင်းကြီးတထောင်နဲ့ဒီလမ်းတထောင်ပေးလိုက်တယ်အဗ္ဒူလ္လာဟ်ဂျာဖာဒီကိုခေါ်ဝါအဗ္ဒူလ္လာဟ်ဂျာဖာကဒီလမ်းနဲ့ထောင်နဲ့စိတ်အကောင်းကြီးနဲ့ထောင်ပေးလိုက်တယ်အမေကြီးဘယ်လောက်ရပါလဲဘယ်လောက်ရပါလဲသူရင်းလိုက်တာဘယ်လောက်လဲသူရင်းလိုက်တာဘယ်လောက်လဲသူကြီးလိုက်တာကတော့စိတ်မလေးတော့သူဒီမှာရှင်းတာလေးကိုသူကြီးလိုက်တာဒါပေမဲ့အစားမလုံးပြန်ရသွားတယ်အဲ့ဒီရဲ့အစားမှဒီတော်လေးတော်နဲ့စိတ်ကောင်းရင်လေးတော်ရသွားတယ်အေးအဲ့ဒီတိုင်းပဲရမ်ဇာလကလည်းကျွန်တော်နည်းနည်းလေးလို့အဲ့ဒီရဲ့အစားမှအလ္လာဟ်အလုံးကြီးကျယ်တဲ့ဆဝါကိုချီးမြှောက်လို့လိမ့်မယ်ဆဝါကိုအလ္လာဟ်ရဲ့ပြင်းနေလိုက်တယ်ဂျန်နမေရကာကိုအလ္လာဟ်ပိတ်လိုက်တယ်ဂျန်နတ်ရကာကိုအလ္လာဟ်ဖွင့်လိုက်တယ်တခါပြန်ပြီးတော့ရှိုင်တန်ကိုဖမ်းချုပ်လိုက်တယ်မပြီးသေးဘူးထပ်ပြီးတော့အလ္လာဟ်ရဟမတ်ကိုလမ်းထောင်းအလ္လာဟ်ဘာလို့ချိန်နေတည်လားရောဒါရဲ့ဆဝါဘ်ကိုငါအလ္လာဟ်ကိုလည်းငါလည်းငါပြင်းမယ်တဲ့
အလ္လာဟ်အကဘာကျန်တဲ့အမတ်ဒီအခုကျွန်တော်ဘာပြောလိုက်လဲအခုကျွန်တော်ဇီကီလုပ်လိုက်လဲအခုကျွန်တော်တီလာဝတ်လုပ်လိုက်လဲအခုကျွန်တော်ဆဒကာလုပ်လိုက်လဲအခုကျွန်တော်အူရာတော်လိုက်လဲဟတ်တော်လိုက်လဲအဲ့ဒီဆဝါဘ်ရဲ့အားလုံးကိုကြတော့ဖရစ်တာကလည်းတဆင့်အလ္လာဟ်ပေးမှာဒုဒုအလ္လာဟ်ဘာမင်းရှိနေတယ်အဆောမူလီဝါလာအဂျီဇီဘီဝါလာအူဂျီဇာဘီရူဂါရဲ့ဆဝါဘ်ကိုငါအလ္လာဟ်ကိုလည်းငါလည်းငါပေးမယ်ရူဒာနဲ့မှအခလာပါလေကျွန်တော်ဘိုက်ထဲမှာရူဒာရှိတယ်ဆိုတော့ကျွန်တော်ပဲသိတယ်ကျွန်တော်ဘုလုံးနေနဲ့ရေတံလုံးလုံးတော့ကျွန်တော်တောင်းလဲလို့ရတယ်ဒါပေမဲ့တောင်းတာဆိုရင်မတော်ဘူးကျွန်တော်ရေချိုးနေနဲ့ရေချိုးခန်းထဲမှာရေကျွန်တော်တောင်းလဲလို့ရတယ်တောင်းတာဆိုရင်မတော်ဘူးဘာလို့မတော်လဲမင်းကြီးဘာလို့မတော်လဲဘုရုကြည့်နေလို့လဲဘုရုတွေးနေလို့လဲမှန်တယ်ဘုရုမတော်မကြည့်ဘူးဘုရုမတော်မတွေးဘူးတော့ဘုရုကြည့်နေလေအလ္လာဟ်အလ္လာဟ်ကြည့်နေတယ်အလ္လာဟ်တွေ့နေတယ်အလ္လာဟ်မြင်နေတယ်အစ်တီသာရီခူဒါဝန်ဒီသူရဲ့နှလုံးသားထဲမှာရှိတယ်အေးရူဒါနဲ့မှအစ်ခလာပါလေအဲ့ဒီကအလ္လာဟ်ဘာမင်းရှိနေလေရူဒါရဲ့ဆဝါဘ်ကိုငါအလ္လာဟ်ကိုလည်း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 ချီးမြှင့်မယ်အမန်နမျိုးရှိတယ်အဲ့ဒီအမန်နကူရဲ့ဆဝါဘ်ကိုအလ္လာဟ်ကိုလည်းမိမိရဲ့လက်တော်နဲ့ချီးမြှင့်မယ်နောက်ကလူလည်းရှိသေးတယ်လုံးလည်းပြောတကယ်လုံးပါလားအရာကဘာလဲပြည်လားသူတို့ဘာကိုမလုပ်ချင်းကျွန်တော်ဇနီးကိုကျွန်တော်မလုပ်ကျွန်တော်ဒီကုမောင်မလေးကိုကျွန်တော်မလုပ်ကျွန်တော်ရှင်မြတ်သားလေးကိုကျွန်တော်မလုပ်အေဒီနာကြီးဆိုင်နီနာကြီးကိုမလုပ်ဘုရုကသူတို့ဘာကိုမလုပ်လဲဘုရုကသူတို့ဘာကိုမလုပ်မယ်ဟုတ်တယ်မလာကတော့သူမနေလားကျွန်တော်မလာကျွန်တော်မိသားစုမလာဒါမှမဟုတ်ကျွန်တော်အန်အလ္လာဟ်တို့ကိုမှတ်လို့လိုက်တဲ့အဲ့ဒီဆဝါကိုလည်းအလ္လာဟ်ကိုလည်းမိမိရဲ့လက်တော်နဲ့ကြီးမြင့်မယ်။ဟာဇရတ်အလီရဒီအလ္လာဟ်တာလာဟူအိဘနီမုလ်ဂျင်ဒါနဲ့ထုတ်လိုက်တဲ့အလ္လာဟ်အကဘာအိဘနီမုလ်ဂျင်ဟာဇရတ်အလီကိုဒါနဲ့ထုတ်လိုက်တာရမ်ဇာန်လ20နဲ့တရက်နေမှာဟာဇရတ်အလီရှိတ်ဖြစ်ခဲ့တယ်ဟာအလီရဒီအလ္လာဟ်တာလာဟူကူဖာရဲ့ဂျမ်းပလီမာဖာဂျ်နမတ်ဆောက်ဖို့တဲ့ဝီလာလီနဲ့အီဘလီမုလ်ဂျင်အမောင်လေးကလည်းဟဇရတ်အလီကိုရှာမီတို့ဓာတ်နဲ့ထိုးလိုက်တာအဲဒီမှာဟဇရတ်အလီရဒီအလ္လာဟ်တာလာဟူရှဟီဒ်ဖြစ်ခဲ့တာအစ်ဂူလေလို့ကြီးလိုက်တော့အီဘလီမုလ်ဂျင်ဟဇရတ်အလီဘာမရှိလေဒီလားအဝါနုဘိုင်းကအီဘလီမုလ်ဂျင်ကိုဖားလိုက်တဲ့ဟဇရတ်အလီဘာမရှိလေဒီလားသူ့ကိုတဲ့ထန်းနှထန်းနှပါလိပီလာဂရမ်ဂရမ်ခါနာခီလာနရမ်ဂရမ်ဘစ်တရာဘာရဆူလာဘာတို့ဟာဇရတ်အလီကိုဒါနဲ့ထိုးလိုက်တဲ့ကိုကိုဟာဇရတ်အလီပြောနေတာသူ့ကိုရေအေးအေးလေးတိုက်တော့အခုမင်းတို့သူ့ကိုဖမ်းလာတယ်မို့လားထင်းချုပ်ထားတယ်မို့လားကောင်းပြီဖမ်းလာဒါပေမဲ့နောက်ထောင်မင်းတို့သူ့ကိုရေအေးအေးလေးတိုက်တော့မင်းတို့သူ့ကိုပူပူလွန်းလွန်းအစားတောက်ချင်းတော့မင်းတို့သူ့ကိုလူငယ်တဲ့အိမ်ယာပေါ်မှာတိုက်တော့ငါကောင်းတော်မှုရှင်သူ့နဲ့ပတ်သက်ပြီးငါပဲဆုံးဖြတ်ချလိုက်တယ်အကယ်မီဒီယောကလည်းငါအလ္လာဟ်ကိုခံသွားတယ်ဆိုရင်ငါမိသားစုကိုငါဝစီလုံးမယ်အဲဒီအဗ္ဒုရ်ရဟ်မန်ဘင်မုလ်ဂျင်ကိုအလ္လာဟ်ကမတ်တော့လိုက်ပါအိုမရ်ဘင်အဗ္ဒူလအဇီဇ်ကိုသူရခါဒီနာအစိတ်ထွက်လိုက်တယ်။တိဝါတဲ့ခေါ်တဲ့ခေါ်ပြီးတော့မေးတယ်ဝန်ခံတယ်ဟုတ်တယ်။ဟာဇရတ်အိုမရ်ဘင်အဗ္ဒူလအဇီဇ်ရဟ်မတ်တူလာဟီအလိဘလို့ပုတ်ပူတယ်သူအလ္လာဟ်နဲ့ခံသွားတဲ့ခါမှာမိုးပေါ်ကနေဆာရွက်သွင်းကြလာတယ်ဘာရောသူမင်းနဲ့နာမြတ်အိုမရ်ဘင်အဗ္ဒူလအဇီဇ်အိုမရ်ဘင်အဗ္ဒူလအဇီဇ်ကိုငါအလ္လာဟ်ဂျဟန္နမ်ကနေလွန်နေချလာလို့ပြေးလိုက်ပြီးအဲဒီဆာရွက်ကိုသူကဖန်ကြားတော့မှထိုင်ပြီးတော့ဟာဇရတ်အိုမရ်ဘင်အဗ္ဒူလအဇီဇ်ကိုဒဖန်လို့ခဲ့အားအဲ့သူကိုခါဒီမဆိုင်ကျွေးလိုက်တယ်ပြီးသွားတယ်ခေါ်တယ်မေးတယ်ဟုတ်တယ်ဝန်ခံတယ်ဟာဇရတ်ဥမရ်ဘင်အဗ္ဒူလအဇီဇ်အမေရှိတယ်မင်းငါကိုအစိတ်ကျွေးလိုက်တယ်ငါမင်းကိုအလ္လာဟ်တော်မှာမလုပ်တယ်ဘုရုကသူတို့ဘာကိုအလ္လာဟ်တော်မှာမလုပ်တယ်ကယ်မနီတဲ့သူကလည်းအလ္လာဟ်မှာမလုပ်တယ်အဲ့ဒီစဘာကိုငါလိုချင်လို့မင်းကိုငါအလ္လာဟ်တော်မှာမလုပ်တယ်ဖမန်အဖာဝအစနဟာဖာလူဟူအလ္လာဟ်မလုပ်လားဘာလုပ်လဲဟာသူဘာကမာလို့အဲ့ဒီဆဝါကိုလည်းအလ္လာဟ်ကိုလည်းမိမိရဲ့လက်တော်နဲ့ချီးမြှင့်မယ်မပြီးနေဘူးထပ်ပြီးတော့အလ္လာဟ်ရဲ့ရဟမတ်ကိုကြည့်အခုအလ္လာဟ်ဘာမင်းရှိနေလဲရမ်ဒါလာရဲ့ပရမဆေကရဟမတ်ဒုဗျာဆေကမဂ်ဖူရာတဒိယာဆေကအစ်ကူမင်းနာအခါမပြီးနေဘူးရူဒန်ဒါကိုဒီဒရဝါရီဂုံဒရဝါရီဒီတော့ရှိတဲ့ဓရဝါဘုံဘုံမှာရှိတဲ့ဓရဝါဒီမှာပြတ်တန်းနေတဲ့ဓရဝါဓရဝါနဲ့အာလုံးကမခုရတဲ့ဓဝါတောင်းနေနေလေအဲဒီတော့အလ္လာဟ်ရဟမတ်ကြီးကျယ်တယ်ဆိုရင်နားတော့ကျွန်တော်တို့လူသူပြောမခုရတဲ့မရနိုင်ဘူးလို့ပြောတယ်အဲ့ဒါပြောလေမရနိုင်ဘူးလားအလ္လာဟ်ကဂျန္နတ်ရဲ့ဘာလဲဖွင့်လိုက်ပြီ
ญาณนั้นได้ระงับโดยไปได้ดีชัยตันก็ได้พันชุบได้ดีสวาบก็ได้อัลลาห์เนี่ยได้ได้ดีตะคาตามีก็รู้ได้สวาบก็ได้งาอัลลาห์ก็ได้งาแล้วเนี่ยเป็นโดนี่ดีตะคาตามีก็รันได้ปรมาเสยกะรหมะห์ดุนยาเสยกะมักฟูรัตตะดิยาเสยกะอิกุมินัลนาตะคาดารอมะกาลิมนี่ดินี่ดิอิตาลีชินจาลูชิดูบ้องเสยดิ้งโหญาณนั้นได้อัลลาห์มักฟูรัตบีรีเอริมาจะละลุตโยมมาก็ไม่ปาไลเนมุล่ะအဲ့ပါပြောလေမပါနိုင်ဘူးလားနောက်ဆုံးစရင်နောက်ဆုံးနေ့ရောက်လာပြီရမ်ဒါလာရဲ့နေ့စဉ်အစ်တာလီချိန်မှာဒူဘောင်းဆယ်ဒိန်းကိုအလ္လာဟ်ဂျဟန္နမ်ကနေလူမျိုးချက်လာကိုပြေးနေတဲ့နောက်ဆုံးနေ့မှာပါရဝါဒီကနေနောက်ဆုံးနေ့ကြီးဘလက်သိမ့်ဘလက်တန်ဘလက်ဂရေးကိုအလ္လာဟ်မောက်လုံးနေအဲ့ဒီတော့အတိုင်းတည်းအလ္လာဟ်မောက်လုံးနေအဲ့ဒီမှာကျွန်တော်တို့လူတို့မပါနိုင်ဘူးလားဟောလာမို့လားဗျအဲ့တော့ပါလိုက်လည်းမပါလိုက်ဘူးလားအင်ရှာအလ္လာဟ်ပါလိုက်လို့ဘူးလားလေဘာကိုပါလိုက်ငယ်ဒုက္ခအလ္လာဟ်ရဟမတ်တော်ကြီးကျယ်တဲ့ဒုရာကိုကြီးအဲ့ဒီတော့အလ္လာဟ်ရဟမတ်တရကားကိုဖွင့်ပေးတာပြီးတော့လေအခုနေ့ရမဒန်လမှာတော့ပရိမယောင်းနေတဲ့သူတွေရှိသေးတယ်ရမဒန်လမှာတော့ရိုဇာမစားတဲ့သူတွေရှိသေးတယ်ရမဒန်လမှာတော့ဘုနာရီချုံလုံးနေတဲ့သူတွေရှိနေသေးတယ်မရှိဘူးလားအဲ့မရှိဘူးလားဘယ်လိုဒီမှာအများကြီးလူတွေမရှိဘူးလားဘုရားမထားပဲနဲ့ဟင်ဘုရားမထားပဲနဲ့ချောင်းကောင်းနေတဲ့သူတွေအများကြီးမရှိဘူးလားအဲဒီလိုလူတွေလေဘာသာလုံးလုံးလာဖို့ကြားပြီးတော့လေအခုဒီပရိမယောင်းလာနေဘူးအခုဒီဘုရားမထားနေဘူးအဲဒီလိုလူတွေလေအလ္လာဟ်ရဟမတ်ကနေမဖရက်ကနေအလ္လာဟ်ရဟမတ်ကနေအလ္လာဟ်ရမဖရက်ကနေသူတို့လေမကြံသွားရအောင်လက်မဲ့မဖြစ်သွားရအောင်အခုထားပြီးတော့အလ္လာဟ်ဘာလို့ပြည်နေသီးလားကဒရညာကိုချပေးလိုက်လေကဲပြောဘဲဘဲမူဆလမန်ကဒရညာပြည်မလာဘူးလေပြောဘဲမူဆလမန်ကဒရညာပြည်မလာဘူးလေဘာတော့ပဲရထမဖြစ်နေပါသေးဘာတော့ပဲဖူရမဖြစ်နေပါသေးဘာတော့ပဲမူပြီးတော့လဲနေပါသေးအိုးဟိုးကဒရညာတညာတော့ဘလုံးတို့သူပြည်ကိုလာလိုက်တယ်ကဒရညာတညာတော့သူမူလိုက်တယ်အမေကဒရညာကိုအလ္လာဟ်ချပေးလိုက်တယ်အလ္လာဟ်အကဘာအလ္လာဟ်ကြီးကျယ်တဲ့ညအလ္လာဟ်ရဟမတ်ကြီးညအလ္လာဟ်ဘာလို့ရှိနေလဲဂျိဗရာဟီမ်အလိဆလာတူဆလာမ်ဖရစ်တာလေးနဲ့သူစဉ်းစားလေသူတို့ရဲ့လက်ထက်မှာအစိမ်းရောအလန်လေးပါလာတယ်အဲ့ဒီအလန်လေးကိုကာမာကျောင်းပေါ်မှာဆိုက်ထူလိုက်တယ်အဲ့ဒီတော့ဂျိဗရာဟီမ်ကဘာလို့ရှိလဲဆိုအိုဖရစ်တာတို့တော့ကြာဒီကဒရညာမှာအချင်းကြီးသူမဆိုဇကရီလုံးနေမယ်ဒူအာလုံးနေမယ်မင်းရဲ့ဇကရီကိုမင်းတို့ခဏကြာထားလိုက်ဖရစ်တာလေးကိုဂျိဗရာဟီမ်ကပြောနေတာမင်းရဲ့ဇကရီကိုမင်းတို့ခဏကြာထားလိုက်ဂရူရီတို့ကတောင်းနေတယ်သူတို့ဒူအာမှာပွားပြီးအာမင်းဆိုပြီးတာအခုဖရစ်တာလေးစဉ်းသက်လာမယ်အင်ဂျိုအင်ဂျာမှာလန်ဒူလန်ဂျာမှာပလီဒါမှာအိမ်ထဲမှာဘယ်နေရာမှာမဆိုအချင်းမဆယ်မှာပြောက်ကအလ္လာဟ်ဇကရီလုံးနေမယ်သူ့ပေါ်မှာရဟမတ်တေကိုထောင်းချုပ်နေနေမယ်အချင်းမဆယ်မှာပြောက်ကဒူအာလုံးနေမယ်သူ့ရဲ့ဒူအာပေါ်မှာအာမင်းဆိုပြီးနေတယ်ဘာဘာဘာလာချောချင်းချေတဲ့နာတော့သူကအဲ့ရတော့မှတမန်နဲ့ကြည့်တာရမ်ဒါလာမစားခင်တည်းကလည်းရမ်ဒါရဖို့အတွက်အလ္လာဟ်ကမှဒူအာလုပ်နေတာဘဝလိကရာရမဒါန်ယန္တာယန္တာရမ်ဒါလာကိုဆုံးသင့်ပြီးမှချင်းမတော်မူပါဖလာရမ်ဒါလာမှာဖတ်တယ်မဟုတ်လားရမ်ဒါလာရဲ့ရှာမလာရဲ့နောက်ဆုံးချက်တင်ကြောင်းလာတဲ့အခါမှာအလ္လာဟ်ဆာဘာတွေကိုအားလုံးကိုဆုပြီးတော့ရမ်ဒါန်ရဲ့ဖဒီလတ်တွေကိုသင်ပြတယ်။ဘုန်းကြီးရဲ့ဆာဘာတို့မင်းတို့ရဲ့ပေါ်မှာရှာဟ်ရ်အဇီမ်အလ္လာဟ်ကြီးတဲ့လာလီလလာလာလီတဲ့လို့ရှာဟ်ရ်မူဘာရက်အလ္လာဟ်ကြီးတဲ့ဘာကဒီလာလာလီတဲ့လို့တမန်တော်မြတ်ကြီးကအဇီမ်ဆိုတဲ့စကားလုံးကိုတုံးတယ်ရှာဟ်ရ်အဇီမ်ရှာဟ်ရ်အဇီမ်ဒီအဇီမ်ဆိုတဲ့စကားလုံးကိုအလ္လာဟ်မိမိရဲ့ဇာတ်တော်တော်တုံးလာတဲ့အာယတ်ကူရစီထဲမှာဝလာရူဒူဟူဟစ်ဇူဟူမာဝဟူဝလ်အလီယူအဇီမ်အဇီမ်ဆိုတဲ့စကားလုံးအလ္လာဟ်မိမိရဲ့ဇာတ်တော်တော်တုံးလာတဲ့အဇီမ်ဆိုတဲ့စကားလုံးအလ္လာဟ်မိမိရဲ့ကမာလောတော်တုံးလာတဲ့ဝအင်နကလအလာခလူကင်အဇီမ်အဇီမ်ဆိုတဲ့စကားလုံးကိုအလ္လာဟ်ကုရ်အာန်ကျောင်းမှာတုံးလာတဲ့ဆဗအမ်မဆာရီဝယ်ကုရ်အာန်အလ်အဇီမ်အဲ့ဒီအဇီမ်ဆိုတဲ့စကားလုံးကိုကမာလောတော်ကရမဒါလတော်နဲ့တုံးလာတဲ့ရှာဟ်ရ်အဇီမ်အဲ့ဒီကြည့်ကြလားအဲ့နာရမအလ္လာဟ်ကကဒရညာကိုချပေးလိုက်တယ်အလ္လာဟ်အကဘာဖရစ်တာရဲ့စင်နာရဲ့ဘုရုကဒူအာလုံးနေမဲ့သူ့ရဲ့ဒူအာထဲမှာအာမင်းလို့ဆုံးမဲ့ကုရ်အာန်ကျောင်းမှာအလ္လာဟ်နဗီရီကိုဆလမ်ဆိုလာတယ်နော်
နဗီကိုအလ္လာဟ်ဆလမ်ဆိုလာတယ်ဘလို့ဆိုလဲဆလာမွန်အလာမူဆာဝဟာရွန်ဆလာမွန်အလာအစ်ဘရာဟီမ်ဆလာမွန်အလာအီလီယာစီန်ဆလာမွန်အလာမူရ်ဆလီမ်အလ္လာဟ်နဗီလေးကိုဆလမ်ဆိုနေတာအလ္လာဟ်နဗီလေးကိုဆလမ်ဆိုနေတာအဲဒီဆလမ်ဒီအွမ်မတ်ကိုလည်းအလ္လာဟ်ဆိုနေတယ်ဆလာမွန်ကောလံမင်ရဘ်ဘီရဟီမ်إنا أنزلناه في ليلة القدر وما أدراك ما ليلة القدر ليلة القدر خير من ألف شهر تنزل الملائكة والروح فيها بإذن ربهم من كل أمر سلام الله الله نبي أمتك سلام سوني لي الله أكبر نبي لي الله سلام سودرو نبي لي الله سلام سودرو دي أمتك لي الله سلام سوني لي အဲ့ဒါတို့ထုံရလာတယ်ကဒရညာကိုအလ္လာဟ်ချာပေးတယ်ဘယ်ချိန်ကြီးလဲကဒရညာထုံရမှုကမတ်လာအလ်ဖဒရ်ဟုတ်ဖဒရ်ချိန်ကြီးအခုဖဒရ်ချိန်ရောက်သွားပြီဆယ်ရီချိန်ကုန်သွားပြီဆိုရင်ဂျီဘရာဟီမ်ကပါတော့လေအရ်ရဟီမ်အရ်ရဟီမ်ဟုတ်ဖရစ်တာတို့ကညာတို့ကညာတို့အခုဖရစ်တာတွေအားလုံးအလ္လာဟ်ကိုတန်တက်သွားပြီအဲ့ဒီပုံမှာအလ္လာဟ်ကဘာအမိရှိမဲအဲ့ဒီငါဘန္တာတွေအားလုံးကငါအလ္လာဟ်မဖရစ်ပေးတယ်ဒီဟုတ်နာအယသမဟုတ်နာဖိုးရမတတလုံးသူလမ်းမင်းမှာလဲနေတယ်သူတော့ကဒရညာတညာတော့သူပလီကိုကြောက်လာတယ်ဆိုတော့အဲဒီလူကဒီမှာဖရတ်တယ်မှာမပါတော်ဘူးလားဗျအမေတော်မပါပါဘူးလားအလ္လာဟ်ရဟမတ်ဘလောက်ကြီးတယ်လဲဆိုတော့ကိုကြည့်လေအဲဒီလူလမ်းမင်းမှာလဲနေတယ်သူလေအလ္လာဟ်ရဲ့မဖရတ်ကနေမလုကင်းသွားရအောင်မဟရုမဖြစ်သွားရအောင်လက်မမဖြစ်သွားရအောင်အလ္လာဟ်ကဒရညာကိုချပေးတယ်ကဒရညာမညာလိုက်တဲ့သူကမရှိသေးဘူးလားဗျမပြောလေအချို့လူတွေဟုတ်ပါတယ်အားလုံးတော့ကြောက်လာပြီဒါပေမဲ့မရောက်လာနိုင်တဲ့သူတွေလည်းရှိသေးတယ်အချို့လည်းကဒရမလည်းမသိဘူးဟင်မလောက်သေးလည်းနေနေရကဒရလို့ကဒရမလည်းသူမသိအဲဒါလို့လူလေအလ္လာဟ်ရဲ့မဖရက်ကနေလက်မမဖြစ်ပါရအောင်မဟရူမဖြစ်ပါရအောင်ထပ်ပြီးတော့အလ္လာဟ်ဘာလို့ပြေးနေဒီလားအင်းဒီကိုအလ္လာဟ်ချင်းနေလိုက်ကဲအခုအစ်ဂရာကိုဘယ်မုဆလမမလာဘူးလေပြောအခုဘယ်မုဆလမအင်းနမထဘုတ်ကမလာဘူးလေမုဆလမလည်းအားလုံးအင်းနမထဘုတ်ကလာမယ်ဟိုအင်းနမထဘုတ်ဖပီလို့ပြောနေတဲ့ခါမှာလာလာနိုင်နေမှာဖရစ်တာတွေကညပ်ပြီးတော့အလ္လာဟ်အက္ဘာကျော်လေးတွေကိုပုတ်ပုတ်ပြီးတော့မဖူရလကူမဖူရလကူမဖူရလကူမင်းကအလ္လာဟ်မဟုတ်လိုက်ပြီမင်းကအလ္လာဟ်မဟုတ်လိုက်ပြီမင်းကအလ္လာဟ်မဟုတ်လိုက်ပြီမင်းမင်းရဲ့ဘဝဇင်းလေးကိုတိတ်ကလေးတန်ဆာတော့အာဘူအလာဘူဟာဒရတ်အလီကပြောနေတာအဲဒါလို့အလ္လာဟ်မဖရက်တဲ့ငါးကိုခွင်းနာပေးလိုက်တာအဲဒါလို့အလ္လာဟ်ရဟမတ်ရဲ့ငါးကိုခွင်းနာပေးလိုက်တာအဲဒီတော့ဒါလည်းကိုကြည့်ညာပြီးအလ္လာဟ်မိမိရဲ့ဘန္နာတွေတယောက်မှချန်အားလုံးကိုမဖရက်ပေးလိုက်မယ်ဆိုတော့ကိုဂျုံနေတဲ့အဲဒါလို့အစ်နေတော့မှဂျာပြီးတော့လေအင်းဒီဘူတော်မှာဂျာပြီးတော့လေအစ်ကမောင်တော်ဖဘတော်မလာဘူးကဒရဘူတော်သူကဒရမလို့ဘူးရံငံဘူတော်တမမထာဘူးအဲဒါလို့လူကိုဂျိဗရာဟီမ်ကချိန်သေးတာဘုရင်ချိန်သေးတာလေမင်းဘဘကိုတက်နေနေဂျိဗရာဟီမ်ချိန်သေးတာလေအင်းရမ်ဒါလာကိုဂျာပြီးတော့လေအချင်းသူကမခရက်မရဘူးအဲဒီလိုသူကပျက်စီးပါသေးဆိုပြီးတော့ဂျိဗရာဟီမ်ကချိန်သေးတယ်အဲဒီပုံမှာတမန်တော်ကြီးကအာမင်လို့ဆိုတဲ့အဲ့တော့တို့တော့ဒီပေါ်ကိုခင်ဗျာဆိုလိုချင်တာကဘာလဲဆိုရင်အဲ့လိုမှတို့အလားမပြီးနေဘူးဥရမန္နာကုံမှပြီးမလားဥရမန္နာကုံမှရကျွန်တော်တို့စိတ်လျှော့လိုက်တဲ့အလားရမန္နာကုံသွားပြီးရဟမတ်ရဲ့ကပြည်သွားပြီးတိတိတိဟုတ်လားမဟုတ်လားဗျစင်ရှောချလိုက်တယ်ဒူအာကိုလည်းစင်ရှောလိုက်တယ်ဇီကီရီဘာရီလည်းရှောလိုက်တယ်ဟင်ရမ်ဒါလာကုံသွားပြီကျွန်တော်စိတ်အားငယ်သွားတယ်အိုဟိုရဟမတ်ရဲ့ကပိတ်သွားပြီထပ်ပြီးတော့အလ္လာဟ်ကဘာမှရှိလိုက်ဒီလားရမ်ဒါလာကုံသွားလို့လေရဟမတ်ရဲ့ကပိတ်သွားလို့လေမစ္စင်မကုံမဖြစ်နေနဲ့တသက်မြတ်ကုရ်အာန်နဲ့မှာအလ္လာဟ်ဒီအာယတ်ကိုကြူလာတယ်ဝိဒါဆာလကအီမာဒီအန်နီဖအင်နီကရီဘောငါဘာနာရီကိုပြောရမ်ဒါလာကကုံသွားတာငါအလ္လာဟ်ရဲ့ရဟမတ်ရဲ့ကဖွင့်လာတယ်ရမ်ဒါလာကကုံနာပဲအလ္လာဟ်ဘယ်ဘာဘာနာရီကိုပြောမင်းရဲ့ဒီတွေးညိုတွေကမင်းရဲ့ဘလောက်ကြီးနေငါအလ္လာဟ်မင်းရဲ့အဲ့ဒီထက်ပုံကြီးတယ်လို့ပြောလောဘဘာဒီအာယတ်ကိုဆက်ရမှာဒီလာလေဝိဒါဆာလကအီမာဒီအန်နီဖိုင်နီကရီကရီငါအလ္လာဟ်တည်းအလုံးကြီးတဲ့နေရာမှာရှိတယ်တော့ငါပတ်တာမင်းတို့ကြီးကငါအလ္လာဟ်ကနေတောင်းငါအလ္လာဟ်မင်းကိုပေးဖို့ပြင်စင်နေအာ
ဆိုလိုချင်တာကသူ့တော်ဒီပေါ့ခင်ဗျာရမ်ဒါနကိုအလ္လာဟ်ချီးမြှောက်ရတဲ့ရွယ်ချက်ကပါလေအလ္လာဟ်မိမိရဲ့ဘန္နာရီကိုမဖရက်ကိုပေးခြင်းလို့အဲ့ဒီတော့ကြောင့်မို့ရမ်ဒါလာမှာကျွန်တော်ဘာလို့ရမှာလဲအခုတောင်းပါလုံးလိုက်ကိုတောင်းပါလုံးလိုက်ကိုရမ်ဒါလာတလာရဲတော့မို့ပဲနဲ့ကျွန်တော်ရဲ့ဇင်နဂီတစ်ခုလုံးတော့ကျွန်တော်တောင်းပါလုံးလိုက်ကိုရမ်ဒါလာမှာကျွန်တော်ဂူနာရီကိုဘလုံးချောင်းလဲရမ်ဒါလာမှာဟုတ်နဲ့ပြောသလိုငါကိုဘလုံးတွေးနေတယ်ငါကဘလို့ကြည့်နေလဲဟုတ်တယ်ကျွန်တော်ဂျီမထောက်ဘူးဘလို့ကြည့်နေလို့လဲဘလို့တွေးနေလို့လဲအလ္လာဟ်တွေးနေလို့အလ္လာဟ်ကြည့်နေလို့ဆိုတော့အဲ့ဒီအာယုံကျွန်တော်ရှိတယ်မဟုတ်လားဗျအဲ့ဒီအာယုံကရမ်ဇန်တလာလဲမဟုတ်ဘူးကျန်တဲ့စတာလုံးမလေးဒီအာယုံရှိနေရမယ်ဟာဒရဒီဘူကွမ်ဟကင်းကမင်းရဲ့အမ်းဆုံးမရယာဘူနိယာအင်နာဟာအင်တကုမစ်ကာလ်ဟဘဘင်မင်ခလဒလင်ဖတကွန်ဖီဆခလဒင်အော်ဖီဆမာဝါဒီအော်ဖီအော်ဒီယာဒီဘီဟလလောငါတော့မင်းဘေဘေရောက်နေပါသေးမင်းမထာအလ္လာဟ်ငါ့ကိုတွေ့နေတယ်အလ္လာဟ်ငါ့ကိုကြည့်နေတယ်အလ္လာဟ်ရဲ့အစ်တေသားရဲ့ခူဒါဝန်ဒီမင်းရဲ့နှလုံးသားထဲမှာထည့်ဟာဒါလ်ကွမ်လေဆလာဘူဆလမ်ကမိမိရဲ့တောင်းဆုံးမာတာအေးရမ်ဒါလာကိုအလ္လာဟ်ပေးရယူရတဲ့ကတက်ကွာအလ္လာဟ်ရဲ့ကြောက်စိတ်ကျွန်တော်ရဲ့နှလုံးသားထဲမှာဝင်လာဖို့အဲ့ဒီကြောက်စိတ်ဒီရမ်ဒါခလာမဲမဟုတ်ဘူးကျန်တဲ့ကဆန္ဒလုံးမာလည်းဒီတက်ကွာရှိနေရမယ်တော့အင်ရှာအလ္လာဟ်ဒီနေ့ကျွန်တော်တို့လုံးမြတ်အမလ်အီဘာဒတ်ဒီအားလုံးရဲ့မဆက်ကတက်ကွာအစ်တေဒါရီခူဒါဝန်ဒီအစ်တေဒါရီမထပါလေအစ်တေဒါရီခူဒါဝန်ဒီအမေရဲ့အလ္လာဟ်ငါကိုတွေ့နေတယ်အလ္လာဟ်ငါကိုမြင်နေတယ်အလ္လာဟ်ငါကိုကြည့်နေတယ်ကျွန်တော်နမာဘာလို့ဖားရလဲကျွန်တော်နမာဘာလို့ဖားရလဲယာအိယူဟန်နာဆောဘူဒူရဘ်ဘကုမ်အလ္လဒီခလကကုမ်ဝလ္လဒီနမင်ကဘလီကုမ်လအလ္လကုမ်တတကုမ်ကျွန်တော်ရဲ့နမာကိုကြောက်ခံပြီးကျွန်တော်ရဲ့ဇင်ဒဂီထဲမှာတကွာဝင်လာဖို့ကျွန်တော်ရူသာဘာလို့ဖားရလဲယာအိယူဟန်လဒီနအာမနူكتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون تقوى من ابو جنا بلي بانو سوداره لمسجدون اسس على التقوى بلي سودار و جون كامي جنا ي زندگی ده ما تقوى من ابو جنا قرباني بانو لوداله لجنا الله لحومها ولا دماؤها ولكن ينال التقوى منكم جنا ي بوا زندگی ده ما تقوى من ابو جنا حق بانو قراله ومن يعذن شعائر الله فانها من تقوى القلوب چنانچہ بوہ زندگی دے میں تقوی ولا بو تے چنو لوک میں عمل عبادت دے آلو یا مقصد کا والے تکو دے بے والے تقوا تقوا سرا بھاؤ کو نے تقوا سرا ہا نگ کو اللہ تو نی نے نگ کو اللہ نی نی نے نگ کو اللہ چی نی نے اللہ کو چاؤ چین کو تقوا لو کھو رے گناہ دے کو شاؤ نی کو تقوا لو کھو رے ہو کریمہ نی کا تو نی کو کہو رے مولا امیر المومنین ای نی بے میں دے تمی نو رے ما جی جو لے جا کو اللہ تو نی نے مولا امیر မင်းပြင်အလ္လာဟ်ရဲ့ရှိတော်မှာတမိရရမယ်ဝါကြာရဘုဘုဘကရီအလ္လာဟ်စင်လာမယ်ဝါဘလကုဆဖ်ဖန်ဆဖာဖရစ်တာလီအစီမီလောဂျန်နီလေဘေဝါယဟမီလောအရှရာဘ်ဘီကဖောက်ကောင်းဒေါမိုင်းဘင်ဆာန်နီယာဖရစ်တာလီရှိပါအလ္လာဟ်ရဲ့အရှရာဘ်ကလာလေမယ်အမေအဲ့ဒီနေ့အလ္လာဟ်ကတမိပါဖြစ်နေမယ်လာဇေတကလမူနာအီလာမ်အဇီဂျောနီလောဂျောနီယာမမဟုတ်ဘူးလာယဖာမင်ကွန်ခေါဖီယာပုံနီလောပုံနီယာမမဟုတ်ဘူးလာတကလောကလမာရှိတော့ပို့ခြင်းလို့လေတူးလို့ရမှာမဟုတ်ဘူးအော်မဟုတ်ဘူးလို့အင်စန်လောမယ်ဟိအိုင်လ်မဖာသူပြင်းခြင်းလို့လေပြင်းလို့ရမှာမဟုတ်ဘူးအမေအဲ့ဒီနဲ့တမင်းအလ္လာဟ်ဘုရားပြင်းမင်းလေဟာတူလို့ဒီပေါ့ခင်ဗျာအဲ့ဒီတကွာဘုအလ္လာဟ်လို့ခြင်းနဲ့အဲ့ဒီတော့ကြောင့်ဘုအလ္လာဟ်ရမ်ဒါန်ကိုချီးမြှင့်လိုက်တာအာတောဘာလို့လဲဘုရမ်ဒါန်တလားတော့မဟုတ်ဘူးရမ်ဒါန်တလားတော့မဟုတ်ဘူးကျွန်တော်ရမ်ဒါန်တလားတော့ပဲမဟုတ်ဘူးရမ်ဒါန်ပြီးတဲ့နောက်ပါလေအလ္လာဟ်ကိုကြောက်မယ်အလ္လာဟ်မိတ်တော်တွေကိုနာခံပြီးတော့ဘဝဇင်းကြီးတက်တန်းကိုကုန်ဆုံးမယ်လို့ဆုံးတဲ့ကိုချက်တော်အင်ရှာအလ္လာဟ်အင်ရှာအာအလ္လာဟ်ရဲ့ရဟမတ်တော်ကြီးချေလေမောအဘူဟူရိုင်းရာအမေရှိတယ်ညတော့ငါအိမ်ကိုအမျိုးပြပြောင်းလာပြီးတကားလာခောက်တယ်ဒါအလ္လာဟ်ရဲ့ရဟမတ်တော်ကြီးချေလေဆိုတော့ငါတော့ဟာဒါအဘူဟူရိုင်းရာအမေရှိတယ်ညတော့အမျိုးပြပြောင်းအဘူဟူရိုင်းရာရဲ့အိမ်တကားလာခောက်တယ်တကားဖွင့်ပြီးတော့ကြည့်လိုက်တော့အမျိုးသမီးပြောင်းနေကားထဲထားတယ်ဘလူမန်းလည်းမတိရဘူးအဲ့ဒီမျိုးသမီးကဘာပြောလဲဆိုတော့အဘူဟူရိုင်းရာကျွန်မမဆလာကုမေလို့ပြောလာတာပါကျွန်မဘလူလဲဆိုတာကိုတော့မမေးပါနဲ့ကျွန်မနာမည်ပါလဲကျမဗမာလေးကျမဘလူလေးဆိုတာကတော့မမေးပါနဲ့ဒီလိုကတော့ကျမဟာဘင်တိကရင်ဘင်တိရှရီဘဘုဘုံတူကောင်ပြောရတယ်တမီးမဟာ
ဒါပေမဲ့ကျမချေချော်လက်ချော်ဖြစ်သွားတယ်ကျမအပြစ်တစ်ခုကျူးလွန်မိတယ်တခုတော့မဟုတ်ဘူးနှစ်ခုကျမလုပ်မိတယ်တခုကတော့ကျမဇင်နာလုပ်မိတယ်နောက်တစ်ခုကတော့မွေးရတဲ့ကလေးကမှကျမတန်းလိုက်မိတယ်အိုးဘိုးလေးဟာမင်းစမီးဟာမင်းစမီးကျမတော့တော်ဟာအတွက်လုံးဝလမ်းလုံးရှိနေလားဟာမင်းစမီးအခုကျမဒီအမားကိုကျူးလွန်မိသွားတယ်ကျမတော့ထပ်ပေါက်ရှိလားကျမတော့ထပ်ပေါက်ရှိလားအဘိုးရဲအမဆယ်ဆုံးမဆုံးနဲ့အဲ့ဒီမျိုးသမီးကိုတင်ထုတ်ရတယ်ချက်နေပါကုနာလေးကိုနဲ့ကျုံ့မိလိုက်ပါလေနေပါပါလမ်းကြောင်းမရှိဘောဆိုပြီးတော့အဘိုးရဲကနေထုတ်လိုက်တာမနဲ့ချတော့ဒါတမန်တော်ရဲ့ hayat မှာဖြစ်ခဲ့တဲ့အကြောင်းတမန်တော်ရဲ့ခံမှုတွားတယ်အဘိုးရဲကညာဆူလိုက်လားညာကဒီလိုဖြစ်တယ်အမျိုးသမီးပြောက်လာတယ်ဒီလိုပြောတယ်ကျွန်တော်သူ့ကိုဒီလိုပြောလိုက်တယ်တမန်တော်မရှိအဘိုးရဲကမင်းဘလို့ပြောလိုက်တာလေမင်းဘလို့ပြောလိုက်တာလေအလ္လာဟ်ရဟမတ်ကလေးမျိုးလေးနဲ့ကဲဘာလို့မပြောရရတာလဲအဘူရိုင်းရာအစ္လာမ်တာဘဝအာမနဝအာမလအမလန်ဆွာလီယာဒီအာယတ်ကိုကုရ်အာန်မှာမင်းမဖတ်ဘူးလားတမန်တော်တော်ဆေဆူရတယ်ဆေဆူပြီးတော့ညနာတွဲလိုက်တယ်အဘူရိုင်းရာကိုနောက်ထပ်မကြည့်တော့ဘူးအဘူရိုင်းရာဆေကွန်ဖြစ်သွားတော့အိုးဝိုးငါပြလိုက်တဲ့ဖတ်တော်မဟာဝိဗလားငါပြောလိုက်တဲ့မဟာဝိဗလားအခုဒီအနုတ္တိဒီအနုတ္တိအလ္လာဟ်ရဟမတ်ကလည်းညွန်နေတဲ့ကိမဲ့ပြီးတော့ဒုက္ခတူတည်ဝိုင်းဘယ်လိုလုပ်မလဲအခုဘာလုပ်လဲဆိုအဘူရဲလာတိုင်းသက်ဆင်းလိုက်နေတယ်မဒီနာမှာတိုင်းသက်ဆင်းကကောက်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 ဘီလို့ညာကအဘူရဲလာကိုမစပလာလာပြီးတော့နေတဲ့အနုတ္တိကဒီအင်္ဂါလားညာအဘူဟူရိုင်းရာကိုမစအလာလာမီးတဲ့အမျိုးသမီးကဒီအင်္ဂါလာတိုင်းသက်တိုင်းသက်စင်းပြီးတော့အိမ်စစ်နေပြီးတော့မီးတဲ့ဇော်ရချင်းရောက်လာတယ်ပလီပြန်ရောက်လာတယ်တမန်တော်မျိုးရှိတဲ့တွေ့လာမတွေ့ဘူးဆိုတော့တမန်တော်မျိုးနဲ့လာထိုင်လိုက်တယ်။အော်အဘူဟူရိုင်းရာလာရဲ့ဘလို့လို့လဲဘလို့လို့လဲအလ္လာဟ်ရဟမတ်ကလည်းမျိုးလေးနဲ့ကဲလာရှိုင်တန်လို့ရှိတာအခင်ငါဒီလိုပြောတယ်လို့ဒီမျိုးသမီးမျိုးလေးနဲ့ကဲလို့ရုပ်ပြမောင်းပြောလိုက်ဘလို့လို့လဲထပ်ပြီးတော့အဘူဟူရိုင်းရာရှာတယ်အစံဖြစ်သွားတယ်မခရစ်ဖြစ်သွားတယ်အရှာဖတ်ပြီးတော့ဒုရကတ်ဖတ်ပြီးတော့အဘိုးရဲကငုံနေတယ်ညအချိန်မှာထပ်ပြီးတော့အဲ့ဒီမျိုးပြီးပြန်ရောက်လာတယ်အင်းငါးလာခောက်တယ်ဖွင့်ကြည့်လိုက်တော့အဲ့ဒီအမျိုးသမီးအဲ့ဒီမျိုးပြီးပါပလန်ဒီလာအဘိုးရဲကရှင်မလကတအင်းသက်စင်းပြီးတော့တကားခောက်အောင်ပြီးတော့အဲ့ဒီအမျိုးသမီးကိုလိုက်ချတယ်မို့လားကျမအိမ်မူလေးရှင်ရောက်လာတယ်ကျမအိမ်မူလေးကလာခောက်တယ်အခုကျမကဖွင့်လို့ငါပဲလို့ပြောလိုက်ရင်လူတွေအားလုံးကျမကိုတိပွားနေတယ်။အဲ့ဒီတုန်းကမှကျမတကားကိုဖွင့်နေတဲ့နေလိုက်တာပါ။ကဲပြောအဘူဟူရိုင်းရာ။ကဲပြောပါဖြစ်လေ။မောဘာ။အဲ့ဒီမှာအဘူဟူရိုင်းရာကဝါရှိနဲ့ပတ်သက်ပြီးတော့ကြားလာတယ်။အာယံဖတ်လို့အဟမ်ဒါကိုရှရီလုခဲ့လို့ဝါရှိဝိန်ဇလာဝိန်ဆရာခွိန်ဇလာဝိန်ဆရာဒီအာယံကိုကြားလာတာအစ်လာမန်တာဘဝအာမနဝအာမလအမလန်ဖာလီယာဖောလာကယူဘဒီလူလောဆိယာဒီမ်ဟဆလာတ်ဟုတ်တယ်ဒီမှာမမဝရမဝရပါပဲဒါပေမဲ့လည်းမတော်ပါလို့လေမတော်ပါလို့လေမကောင်းတာလေးကိုပြောင်းပြီးတော့အလ္လာဟ်မင်းကိုမခွဲချင်းမြင်အောင်လုပ်လိုက်လေအဲ့ဒါတော့လိုက်တော့လေဟာဒီစ်တော်ရမလာရှိတယ်အဲ့ဒီမျိုးသမီးကလည်းအဲ့ဒီမျိုးသမီးကဝန်တာပြီးတော့သူ့ဝတ်ထားတဲ့လက်ကောက်အဘူရဲရာကိုဟန်ဒီယာလေးနဲ့ထုတ်ပြီးတော့ပေးလိုက်တယ်နောက်ကျုံခုနှစ်ယောက်ကိုတူအောင်ပြုလိုက်တယ်အလ္လာဟ်မဟမ္မဒ်လောက်ကြည့်တယ်နောက်လည်းဘာလို့ပြရအောင်လဲပဲအမေပြောလေဟဲ့ပြောငါတို့ကတော့အလ္လာဟ်ဘာလို့ပြရအောင်လဲအဲ့ဒီတော့အလ္လာဟ်ရဟမတ်တဲ့ကားကိုဖွင့်ပြလာတော့အလ္လာဟ်ကအလုပ်ပြီးပြောသူ့ယောက်ျားဆုံးသွားတယ်ကျွန်တော်ချမ်းသာတဲ့ဖန်ဝင်ကယောက်ျားဆုံးသွားတယ်ဒါလေးပြောချန်ခဲ့တယ်သူနည်းလုံးလိုက်တယ်ငါဘာလေးကငါပြုတ်ပြုတ်ထောင်မဲ့ငါတော့အိမ်တော်မပြုတ်တော့ဘူးအဲ့ဒီတော့သူကဒါလေးကကြည်လာတယ်လူပြုံပြေရောက်လာတယ်လူပေါင်းမှာပြီးတော့ဒါလေးကပြစီသွားတယ်လူပေါင်းပါပြီးတော့တတိကလေးပေါ့ကလူပေါင်းပါပြီးတော့အိုကလေးကဒုရေတွေကိုတွားနေတယ်မကောင်းတဲ့မဟုတ်ဘူးပေါင်းနေတယ်အမေကဒီကလေးတွေချင်းလာတာလေငါအိမ်ကောင်းလည်းသူမပြုတ်ဘူးကလေးကတော့ပြုတ်ပြုတ်ထောင်လာတာသူ့တန်းလေးကလမ်းမှားသွားတယ်ဆိုတော့သူစိတ်မကောင်းနဲ့ဖြစ်ပြီးတော့ခဏခဏသူ့တန်းလေးကိုဟာဆန်မစီဒီကိုခေါ်ပါတယ်ဟာဆန်မစီဒီရဲ့လောက်ပေါင်းကျွန်မတန်းလေးကိုဆုံးမပေးပါအောင်ကျွန်မတန်းလေးလူပေါင်းပါနေတယ်ဒီကျွန်မတန်းလေးဒုရေတွေလုံနေတယ်ဟာဆန်မစီဒီရဟမတ်တူလာအလီကသူ့တန်းလေးကိုဆုံးမတယ်ထုံးမတယ်သူ့သားလေးကိုဆုံးမစကားလေးကိုပြောတယ်ဒါပေမဲ့ဒီကလေးကဒီလူငယ်လေးကခံမပြောနိုင်မတော့ဟာတော့စင်းရဲချင်းဝင်တော့ကောင်းပုံလိုက်တယ်ပြီးလို့ရှိတာမျိုးအဲ့ဒီတငယ်ချင်းတွေနဲ့ပေါ်ပြီးတော့သူ့ရဲ့စင်းလေးကိကပြစင်းနေတယ်အမေကအချိန်ပေါင်းများပါခလုတ်ချင်းရှစ်ချင်းဟာဆန်မစင်းဒီကိုခေါ်လာနောက်ဆုံးဒီကလေးကနောက်ဆုံးကျွန်တော်တို့စကားနဲ့ပြောရင် ADS ဘာလဲဖြစ်ဖြစ်ပြီးတော့နောက်ဆုံးသူတည်တော့မဲ့ချိန်ရောက်လာတယ်
အခုအဲ့ဒီလာတော့အလ္လာဟ်ရဟမတ်ဘလောင်ကြီးနေဆိုတာကိုလာတော့အခုအဲ့ဒီသူတားလေးကအမေတာတော်ပါလို့ချင်းနေဟာဆန်မစလီကိုခေါ်လာပြီမလားအမေတာတော်ပါလို့ချင်းနေအမေကဘာပြောလဲငါတာငါနေ့ကိုဘလေချိခေါ်သွားပြီးပြီလေဟာဆန်မစလီကိုဘလေချိခေါ်သွားပြီးပြီလေသူနေ့ကိုဘလေချိဆုံးသွားပြီးပြီလေနေဘတော့နေတရားရခဲ့လို့လေအမေဘာပဲဖြစ်ဖြစ်အမေတာနောက်ဆုံးချိန်လားမသိဘူးတာတော်ပါလို့ချင်းလို့ပါအခုအမေတော့လေဟာဆန်မစလီကိုပြောပြတယ်ကျမတာလေးကျမကြီးချုံတယ်သွားပြီအဲ့ရလဲလဲသွားပြီသူတော်ပါလို့ချင်းလေလို့ပြောအဆန်မစလီပြောရဟာဟာဘယ်မှာဟာဒီတင်ရမလားဒီမှာကြောင်းလာတဲ့ကလန်ကြီးရောက်တယ်ငါတို့ကိုဟာဒီပို့ချရမယ်ငါဒီမှာဟာဒီပို့ချရမှာနစ်တာဒီကိုငါလိုက်ရမလားဘာလို့ရမှာလဲကဲတော်ဆိုပြီးတော့ဟာဆန်မစလီကအဲ့ဒီအမျိုးသမီးကိုပြန်ခိုင်းခဲ့တယ်အမျိုးသမီးရောက်သွားတော့အဲ့ဒီလူငယ်လေးကမေးတယ်အမေဟာဆန်မစလီဘာပြောလဲလမ်းမလားလမ်းမလားတတော်ပါလို့ချင်းလို့အမေအမေကဘာပြောလဲငါတော့ဟာဆန်မစလီနဲ့မျိုးချုံလို့ဟာပြီဟာဆန်မစလီကမလာတော့ဘူးလို့ပြောတယ်အဲ့ဒီမှာဒီလူငယ်လေးကအလ္လာဟ်ကျွန်တော်ကအလ္လာဟ်ပဲရှိတယ်အမေနဲ့ကျွန်တော်ကိုပြစ်လိုက်ပြီဟာဆန်မစလီနဲ့ပြစ်လိုက်ပြီရေကောင်းတဲ့ရေအားလုံးနဲ့ကျွန်တော်ကိုပြစ်လိုက်ပြီအားလုံးကျွန်တော်ကိုပြစ်လိုက်ပြီရာလာကျွန်တော်တော့ဆုံးချေကျွန်တော်တော့ဆုံးချေအလ္လာဟ်ကျွန်တော်ကိုမောက်လို့ပါဆိုပြီးတော့အဲ့လိုပြောပြောနဲ့လူငယ်လေးအလ္လာဟ်ပဲခံသွားတယ်ဟုတ်မှာဟာဆန်မစလီဟာတဲ့တင်နေတဲ့အချက်လိုက်ပါတယ်အင်းမမတဲ့ငါအလ္လာဟ်ရဲ့ဝလီတော်အလ္လာဟ်ပဲခံသွားတယ်ဟာဆန်မစလီမင်းအဲ့ဒီဝလီကိုပွားပြီးတော့ဂျလာတာဖတ်ပြီအလ္လာဟ်ရဲ့ရဟမတ်တွေကဘလို့ကြည့်ကြလာလဲအဲ့ဒီတော့ဘယ်ကျွန်တော်တောင်းပါလို့လဲတော့ဂူနာရီအလ္လာဟ်ရဲ့တောင်းပါလို့ဂူနာရီအလ္လာဟ်ရဲ့ဂူနာနမျိုးရှိတဲ့နားထောင်ဘာသာရောဘာဟိလစ်မီဘာဘလာဂူနာတမျိုးကမျက်စိနဲ့မြင်ရတယ်နောက်ဂူနာတမျိုးကမျက်စိနဲ့မမြင်ရဘူးဂုဏတမျိုးကအာဒမ်အစ္စလာမ်တို့အစ္စလာမ်မိမာကရေဂုဏနောက်ဂုဏတမျိုးကတော့ရှယ်တန်ချုံငရေဂုဏအာဒမ်အစ္စလာမ်တို့အစ္စလာမ်မိမာကရေဂုဏကမျက်စိနဲ့မြင်ရတယ်ရှယ်တန်ချုံငရေဂုဏကမျက်စိနဲ့မမြင်ရဘူးဘယ်ဂုဏကမျက်စိနဲ့မြင်ရလဲအဲ့ဒီဂုဏကိုတော့ကျွန်တော်တို့ဂုဏလို့ခံယူပေဥမာနဲ့အရက်တောက်တာဖဲရက်တာလောင်းကစားတာမိမလိုက်စားတာဘယ်ကြည့်ကိုမစားနဲ့စားမိတော့လားဒါနဲ့ကုနာပဲဒါပေမဲ့ဒီကုနာကမျက်စိနဲ့မြင်ရတဲ့ဒီကုနာကိုတော့ကျွန်တော်ဂုဏပေါ်ဒီကောညက်ကမဒီကောဖိုးမဒီကုနာကိုတော့ဂုဏလို့ကျွန်တော်ခံယူတယ်။နောက်ကုနာတစ်မျိုးရှိတဲ့ရှိုက်တန်ထွန်းလို့ငွေတဲ့ကုနာဟာဆန်ဘူကီနာအဒါဝန်နဖရတ်ကျွန်တော်စိတ်ထဲမှာစိတ်ပုတ်စိတ်ယုတ်ထားတာသူတို့ဘာနဲ့ပတ်သက်ပြီးတော့မနာလိုစိတ်ကြီးထားတာလောဘစိတ်ဒေါသစိတ်မောဟစိတ်အဲ့ဒီစိတ်ကဟိုကုနာထက်ပို့ပြီးတော့ကြီးတာအဲ့ဒီကုနာကဟိုကုနာကပုံတော့ကြီးတာဒီကုနာကမျက်စိနဲ့မမြင်ရဘူးနားတော့ဒီကုနာလုံးတဲ့သူမျက်စိနဲ့မြင်ရတဲ့ကုနာလုံးတဲ့သူကသူ့ကိုယ်သူကျွန်တော်ကုနာလုံးမိနေတယ်ဆိုပြီးတော့အဲ့ဒီကုနာကဘာလို့သူခံယူတယ်ဟိုကုနာဟိုဟာဆတ်ဘုတ်ကင်းအဒါဝနဖရတ်ထားတယ်ဘူးသူ့ကိုယ်သူဘလို့မှကုနာကလို့သူမခံယူဘူးဒီလူကတောင်းပါတောင်းပါရဲ့တောင်းဖိတ်ရတယ်ဟိုလူကတည်တဲ့ဒီတောင်းပါရဲ့တောင်းဖိတ်မရဘူးဟာအဲ့အဲ့ဒီကုလားနှမျိုးစလုံးကလည်းတောင်းပါလို့ဟင်အဲ့ဒါကိုကုလားငါပြောနေတာဘောတော်ဘောဟိရ်အစ္စမီဝါဘာတူလားဇာဟီကုလားကောဘာတိကုလားကောအဲ့ရောက်တာဖို့နမဖို့ချူလားအဲ့ရောက်တာဖရိယေကာလောင်းကစားတာမြည်ရတဲ့ကုလားလေအဲ့ဒီကုလားလေးအားလုံးကလည်းဆိုနောက်ကုလားတစ်မျိုးကပါလေဘာတိကုလားနှလုံးသားရဲ့ကုလားအဲ့ဒီကုလားလေးကိုလည်းအားလုံးကိုဆိုကျွန်တော်နှလုံးသားကိုတန်းမယ်ဘုရုပ္ပမမဟာဆတ်မထားနဲ့ဘုရုပ္ပမမဘုဆွေမထားနဲ့ဘုရုပ္ပမမမကောင်းတဲ့စိတ်ကိုမထားနဲ့မုဆလမာနဲ့ပတ်သက်ပြီးကျွန်တော်နှလုံးသားကတားရမယ်အဲအဲ့ဒါပဲတမန်တော်မြတ်ကဟာဒရတ်ဆာအ်ကိုတုံးရတိဂျန်နတီဂျန်နတီလို့ပြောတာဟာဒရတ်ဆာအ်ဘာပဲလဲတာငါဒီမှာကတော့ဘာလို့ဖြစ်ဒီဘာကတော့တူတူမရှိဘူးဒုက္ခငါဒီမှာတော့အခုရှိတယ်တခုရှိတယ်ဘာလဲငါရဲ့နှလုံးသားကတတ်နေတော်inshallah ဘုရားနဲ့ပတ်သက်ပြီးတော့မှငါရဲ့နှလုံးသားထဲမှာဘုတ်စေမရှိဘူးငါရဲ့နှလုံးသားထဲမှာအကောင့်မရှိဘူးငါရဲ့နှလုံးသားထဲမှာအနာလိုစိတ်မရှိဘူးသူတို့ဘာလဲပတ်သက်ပြီးတော့ငါရဲ့နှလုံးသားထဲမှာအညှို့မရှိဘူးအသေးမရှိဘူးအလ္လာဟ်အက်ဘာအဲဒီကောင်းမှုပေါ်မှာတမန်တော်ငါ့ကိုဂျန်နတီပြောတာဖြစ်နေတယ်ဟာဆိုတော့ဒီကောင်းမှုခင်ဗျာအဲ့ဒီကုနာလေးအားလုံးကလည်းကျွန်တော်ပါပါလို့ပြီးတော့အလ္လာဟ်နဲ့တက်တဲ့ပုံစံနဲ့ရမ်ဒါပြည့်နေကျွန်တော်နေပါမယ်ဆိုတော့ဆုံးနေတဲ့ခါအဲ့တော့လည်းမရသေးဘူးဘာလို့မလဲပြီလားကျွန်တော်အင်ရှာလာတော့လည်းမပြီးဘူးကျွန်တော်ရမ်ဇာန်မှာဘလို့အလ္လာဟ်ဘိတ်ကိုလာခံလေအဲ့လိုနေနေမှုတွေရမ်ဇာန်ပြီးတဲ့နောက်မှာလည်းကောင်းတဲ့ပေါင်းချီတစ်ခုရှိန
ေဖို့လိုတယ်အဲ့ဒီပောင်းဝချင်းမှာကျွန်တော်နေနေဖို့လိုတယ်ဒီနေ့အလ္လာဟ်ရဲ့ကြည်ညိုနဲ့အလ္လာဟ်ကျွန်တော်တို့ကိုဒါဝတ်ရဲ့ပောင်းဝချင်းချင်းညီသားတယ်ပလီရဲ့ပောင်းဝချင်းချင်းညီသားတယ်တမင်းရဲ့ပောင်းဝချင်းချင်းညီသားတယ်အာရမီရဲ့ပောင်းဝချင်းချင်းညီသားတယ်ခန်ကာရဲ့ပောင်းဝချင်းချင်းညီသားတယ်မဒရဆာရဲ့ပောင်းဝချင်းချင်းညီသားတယ်တမင်းရဲ့ပောင်းဝချင်းချင်းညီသားတယ်အဲ့ဒီပောင်းဝချင်းမှာကျွန်တော်နေမယ်လို့ဆုံးတဲ့ချက်အရှင်ရှာဆိုပါတယ်ဆာလိတူရာဆာလိခုနက်ဆိုပါတယ်ပါလိတူရာပါလိခုနက်ကျွန်တော်ကောင်းတဲ့ပောင်းဝချင်းမှာရှိနေမယ်ဒီအလ္လာဟ်ဖဒလ်နဲ့အလ္လာဟ်ရဲ့ကြည်ညိုနဲ့အလ္လာဟ်ကျွန်တော်တို့ကိုဒါဝတ်ရဲ့တန်ခိုင်းထဲမှာထားတဲ့ဒီဒါဝတ်ရဲ့တန်ခိုင်းဒီတမင်းရဲ့တန်ခိုင်းဒီပလီရဲ့တန်ခိုင်းတော်ဘချီမာလာတယ်တော်ဘချီမာလာတယ်ကျွန်တော်အမေနဲ့ဒီတန်ခိုင်းထဲမှာနေရင်ပြီးတော့အလ္လာဟ်ဒီနေ့လောက်တွေကိုလုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချရမ်ဒါပြည့်တဲ့နေ့တော့ဟာရမ်ဒါပြည့်တဲ့နေ့တော့အခုအလုံးထုံးရတဲ့လားဆက်ပြီးတော့လာနေတယ်နေနဲ့ရမ်ဒါန်ကုန်ပြီးတော့ရှောင်းဝယ်ရဲ့လမ်းကိုဆက်ပြီးတော့နေလိုက်တယ်နေလိုက်တယ်ခင်ဗျာလဘိုက်ဆိုလို့ရပြီ။ဟုတ်အဲ့ဒါဝင်ပြီးတော့လဘိုက်ဆိုလို့ရပြီ။ဘာမှပြောလို့အဲ့ဒါကောင်းဝင်လည်းလို့ရပြီ။အလ္လာဟ်အကဘတ်ရှာဝတ်ရှောဝလီလာဂူမီနာနဲ့ဟာဂျ်ရာဒီစာသွားပြီ။ရှောဝဲဇီလ်ဟာဇီလ်ကာဒ်ဇီလ်ဟာမဟရမ်ဒီဂျာဟီလာကလည်းအလုံးမထွန်းရတဲ့လား။ဒီလား၄လမှာကျွန်တော်၄လအလလမ်းမှာချိန်ပြင်းမယ်။တော့ဘူးရှိတယ်လားရှိပါရှင်။အဲ့ဒီမှာထားဘကာလူတွေထားဘကာမေဆိုတွေထားရှောဝဲဇီလ်ကာဒ်ဇီလ်ဟာမဟရမ်မာရှာအလ္လာဟ်ما شاء الله كان على تاو كان ما شاء الله ما شاء الله ما شاء الله كان ما شاء الله ما شاء الله ما شاء الله كان ما شاء الله ما شاء الله ما شاء الله كان اي انه تمنى ده لاري انه تمنى ده لاري انه تمنى ده لاري ما شاء الله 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 اچھا مقامي لا جو جنو لو مقامي لا دي بيو 3 تشلا جماعه تو تو مي جو ကောင်းရှာလာမေမကန်နီယမာရှာလာအလ္လာဟ်လက်ကမ်မူမာလီအခုမကန်နီနေနဲ့ပြောအေးပါဘာကမကန်နီအေးပါလားမာရှာလာရှူပောက်ကန်ကတေယန်နီနေကောင်ကတောင်းကောင်က90 90ကတောင်းကောင်90ကနောက်ကောဘစ်စမီလာဘစ်စမီလာကမာရှာလာညီနောက်ကတမိုင်းကရဝါကမဒါကတေယန်နူဇာဝီယာကအစာတိဒဖူဝေကအာကာဒီကတောင်းကောင်ဖရှိကနောက်ဒီကတော့ကုန်နေရမာရှာလာမောင်ကြီးကငောက်ကလာကကမကတွေကဖြစ်မိုင်ကမသားကဒါရုစလမ်ကဘုလောက်ခန်းကဘယ်လဲလက်ချေကငါကလုံးကဟာအဲ့ဒီတည်းမှာကျွန်တော်လည်းပါမယ်ဘောကအဲ့ဒီဂျမားကျမကျွန်တော်ကိုယ်လည်းပါပြီးကျွန်တော်တုံးချင်တဲ့ဂျမားထုတ်မယ်ဟာဒီတော့ကရမဆာရဟမတူလာမဟရမ်ဆိုရလေဘတ်ချလာတော့ရောဟုတ်သူမြတ်တဲ့လားလေတဲ့မမြတ်တဲ့လားလေတဲ့ဘာဒီမဲ့ဖြစ်နေပါလိမ့်ဘာဒီမဟာရမ်ဆူရလက်ချလာတော့ရောက်လာပြီဒီကေကူရ်ဘာနီရဲ့လားလေအဲ့ဒါအင်ရှာအလာဒီမိတ်ဆွေတွေမကန်နေလိုက်အခုနာမည်ပေးတဲ့မိတ်ဆွေတွေကိုကူလိုက်အဲ့ဒီထဲမှာပါပြီးတော့တုံးချလာကြမှာထုတ်လာလို့လို့လာမယ်အင်ရှာအလာအခုဒီတာလီဒ်စီနီမာဒီညတော့သူမြတ်တဲ့ညတော့မမြတ်တဲ့ညဂျမားတည်နေများတယ်လူတွေလည်းများတယ်ကြောက်ကိုကြောက်ကြရမှုလို့ပြီးတော့စားတော့ဖို့အတွက်ကိုလည်းတိုက်တွန်းလို့ရဂျီအတာလီဒ်ကင်းစမနီမိုင်မိုင်တက်ချင်လားမိုင်တက်ချင်မိုင်တက်ထိုင်လဲပါအောင်နော်မဆက်နေထိုင်လဲပါလိ